ခိုင်ပြည်မြောက်ဦးပြည်သူ့ဆေးရုံပြန်လည်တည်ဆောက်နိုင်ရေးအတွက်တယောက်ရှင်အလှူရှင်တွေအပါအဝင်ပြည်ရင်းပြည်ပမှာရှိနေတဲ့ရခိုင်ပရဟိတအသင်းအဖွဲ့28ဖွဲ့ကကျပ်သိန်း900ကျော်ကိုစုပေါင်းလှူဒန်းလိုက်တယ်လို့သိရပါတယ်။အဲ့ဒီအလူငွေတွေကိုလူသားချင်းစာနာထောက်ထားရေးနဲ့ဖွံ့ဖြိုးရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးယုံ HDCO ကနေတဆင့်ပြီးခဲ့တဲ့ဖေဖော်ဝါရီလ9ရက်နေ့မှာလွှဲပြောင်းလှူဒန်းခဲ့တယ်လို့သိရပါတယ်။မြောက်ဦးပြည်သူ့ဆေးရုံကြီးကိုပြီးခဲ့တဲ့2025ခုနှစ်ဒီဇင်ဘာလ10ရက်နေ့မှာကြာရောက်တဲ့အပြည်ပြည်ဆိုင်ရာလူ့အခွင့်အရေးနေ့မှာစစ်ကော်မရှင်လေတပ်ကပုံကျဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုအတွင်းဆေးရုံကြီးတစ်ခုလုံးပျက်စီးခဲ့တဲ့အပြင်တက်ရောက်ဆေးကုသမှုခံယူနေကြတဲ့လူမမေကလေးငယ်တွေကိုဝန်ဆောင်မိခင်တွေနဲ့တက်ကြီးရွယ်အိုတွေကျန်းမာရေးဝန်ထမ်းတွေနဲ့လူနာဆောင်စုစုပေါင်း34ယောက်သေဆုံးခဲ့ရပြီး80ကျော်ဒဏ်ရာရရှိသွားခဲ့တယ်လို့သိရပါတယ်ရှင်။